အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မြန်မာ crafter ဒီနေ့ video မှာတော့ကျွန်တော်တို့ day 40ကနေပြီး day 60 ထိကိုအသက်ရှင်တော့မှဖြစ်ပါတယ်ဒီနေ့လည်း challenge ကြီးအများကြီးပါလာမှာဖြစ်ပါတယ်ဒီကဘလိုမျိုးလဲဆိုတော့တနေ့ကျတော့ skeleton တွေအကုန်လုံးကမိုးဝပြန်ပြီးတော့ blue တွေကိုလိုက်ပစ်တယ်နောက်တနေ့လည်းကျတော့အကောင်တွေတေဝိုင်းဝိညာဉ်တွေဖြစ်သွားတယ်ဒီမှာဒီနွားကဒီမှာအလုတ်ကြိုးစားတဲ့နွားဒါပေမဲ့တေဝိုင်းဝိညာဉ်ဖြစ်သွားတယ်နောက်တနေ့လဲကြာတော့ဘာဖြစ်လဲဆိုတော့အနားမှာမီးကွင်းထွက်လာတယ်ပေါ့နော်ကျွန်တော်တို့စွမ်းအားရရလာတော့မသိဘူးတနေ့လဲကြာတော့ကျွန်တော်တို့ဝက်တွေအကုန်လုံးမိုးဝပြန်နေပါတယ်ကျန်းတဲ့ကွာဝက်တွေမိုးဝပြန်ပြည့်ကျွန်တော်လည်း like ချရတယ်ကြည့်ရောပြီးတော့ Minecraft တဲ့ကခွေးရပြောရပြဒီဗီဒီယို like မလုပ်ထားဘူးထင်တယ်တဲ့အဲ့တို့ကြောင့် like လေးလုပ်လိုက်ပါ subscribe လေးနှိပ်လိုက်ပါဒီတော့ဗီဒီယိုစလိုက်ကြအောင်ဒီတော့ဒီနေ့ကတော့ day 40ပဲဖြစ်ပါတယ်ဟိုတနေ့က day 39မှာပြီးသွားတယ်ဆိုတော့ဒီနေ့ကတော့ဆက်ပြီးတော့စောကြအောင်ဖြစ်ပါတယ်ဒီနေ့ပထမဆုံးကျွန်တော်ဆက်ရစဉ် spawn တဲ့အချိန်မှာပဲအယိုးကြောင့်မြင်းကိုတွေ့ပါတယ်ဒါပေမဲ့အဲ့ချိန်မှာတော့ကွက်တီပဲနော်မိုးကြွထားပြစ်တယ်ဟာပြီးတော့အကောင်တွေအများကြီးထွက်လာတယ်ငါလည်းအရန်ကန်ကောင်းอ่ะနော်ငါနားလာမှာမိုးကြွပြစ်တယ်ဒီနေ့ကကျတော့ကျွန်တော် tool တွေကိုင်းလို့မရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုင်းလိုက်တဲ့ပစ္စည်းတွေဟာတခြားဟာတွေပြောင်းသွားလိမ့်မယ်ဥပမာကျွန်တော် diamond ဓာတ်ကိုကိုင်းလိုက်ရတဲ့တခြားကန်ကောင်းရင်တော့ netherite ဓာတ်ရမှာပေါ့နော်ဒါမို့ကန်ဆိုးရင်တော့တစ်တာဓာတ်ရောဘာလို့ပဲဖြစ်သွားနိုင်တယ်ကွာအဲ့တော့မကိုင်းဘူးကွာအဲ့တော့ကျွန်တော်လည်းကြောက်ပြီးတော့ထွက်ပြေးလာခဲ့တယ်ဒီနာရေကဲမုတ်အိမ်ကတော်တော်များများပျက်စီးသွားပြီကျွန်တော်ပြန်လဲမဆောက်ရှင်တော့ဘူးအစ်တနေရသွားဆောက်မှအဆင်ပြေလိမ့်မယ်နော်ကျွန်တော်တို့ဒီနေ့ကတော့ဒီမှာလူလုတ်ကျွန်းလေးဆောက်မလို့ဖြစ်ပါတယ်တက်သားရည်လည်းအများကြီးရှိပြီဆိုတော့ဒီမှာကျွန်းလေးကိုလုတ်မယ်ပေါ့နော်ဒီကျွန်းပေါ်ကတော့မလုတ်မလဲဆိုရင်မျိုးစုံထားမှဖြစ်ပါတယ်စားတောက်တဲ့နေရာတင်မောရည်ထားတဲ့နေရာ enchanting လုတ်တဲ့နေရာတွေပြန်အဲ့လိုမျိုးစုံနော်ကုန်းပေါ်မှာဘာလို့မလုတ်လဲဆိုတော့ကုန်းပေါ်မှာအကောင်တွေများတယ်ကွာသိရမလားအဲ့ဆိုရင် NDA ကလည်းများတယ်ရေထဲမှာကျတော့ NDA ကတော့ကုန်းထက်တော့ကင်းတာပေါ့ yeah ပထမဆုံးဆော့ပြတဲ့အဆောက်အုံလေးကတော့ဒီကအစားစာထားတဲ့နေရာလေးပေါ့နော်ဂျုံထုတ်တွေထားပါတယ်ပြောကျွန်တော်အိပ်ပါတယ် day number 41ဒါပေမဲ့တဲ့ကျွန်တော်တို့ကတွတ်သူ teleport ဖြစ်တယ်တဲ့အဲ့ဟာရေအဲ့လိုကြီးလားโอเคစကြရအောင် teleport ဖြစ်လာမသိဘူးအခုချိန်ထိတော့မဖြစ်သေးဘူးပြီးဒီမှာတက်တက်သွားဟုတ်တော့မယ်ဒီနေ့တော့လူလုတ်ကျွန်းကိုဆက်လက်တည်ဆောက်ဖို့အတွက်ပြီးဒီမှာတိုင်နေထောင်နေအမိုးတွေတက်တယ်ဟမ်လူလုတ်ကျွန်းကတော်တော်မိုက်နေအဲ့ချိန်မှာပဲဖြစ်လာပါပြီဒီမှာတော့သူ teleport ဖြစ်တယ်ဆိုတော့ဘယ်လိုလဲဆိုတော့ကျွန်တော်သိပြီအဲတွေ့လားဟမ်ဘာလို့ငါအဲ့ကိုချက်ချင်းရောက်သွားတွေ့လားအဲ error မဟုတ်ဘူးနော်တော့သူ teleport ဖြစ်လာဒီနေ့ကကျွန်တော်ရဲ့အစားစာထုတ်တွေအကုန်လုံးထည့်တယ်အဲ့ချိန်မှာ wet ကြီးရောက်လာတော့ wet ကြီးကိုတက်လိုက်ပါတယ်အဲ့အိတ်တော့မယ်အာဒီမှာတွေ့တော့ teleport ဖြစ်သွားငါအဲ့ခါနီးကြမှာဘာဖြစ်တာတော့အဆင်မပြေဘူး day number 42တဲ့ဒါပေမဲ့ mob တွေကမင်းကြည့်လို့ရှိရင် mob တွေကမင်းကိုလာပြီးချမှာလေတကယ်ကောင်မတိုးရှိတယ်တိုးကြည့်ရအောင်နော်ငေါ့လာတတ်တယ်အေးတွေ့လာငေါ့လာချနေသူတို့အကောင့်တွေကိုသူတို့ကိုကြည့်လိုက်ရင်သူတို့ကငါတို့လာချမယ်ဘလောက်ပဲရင်ပါစေသူတို့ကငေါ့လာချမယ် okay နောက်ထပ်တစ်ခုစောင့်မယ်အဆောက်အုံကကြတော့ကျွန်တော်တို့တင်မောထားတဲ့နေရာပဲဖြစ်ပါတယ်စိတ်ကန်းလေးပေါ့ဟမ်ဟမ်လာရပါလားဆိုတော့ဒီနားမှာလှေတွေလာလို့ရတယ်အေးဆေးပါမလှေလဲဖြတ်ဖို့အဲနည်းနည်းတေးသေးလေးထွက်ပေးတာတယ်အချိန်မှာဝင်ပေါ်လာပြီဝင်ပေါ်တော့တက်ရတာရိုးရတကူဖြစ်နေဟုတ်တယ်မလားနေရင်တက်နေအိုကေခရီးပါဟာပေါက်တယ်ဟေးကွာဟာနောက်တစ်ခေါက်လာโอเคမပေါက်ပါသေးနဲ့โอเคရဟာဒီနွားတွေကငေါက်လာချတယ်နောက်တစ်ကောင်လာပြပြီနွားတွေငေါ့ဘာလို့လာချ။အော်ဒီနေ့သူတို့ကြည့်ရင်စိတ်ဆိုးတာခံပေးသွားတယ်။ဒီမှာကွာဒီကငါနည်းနည်းစိတ်တူလာပြီ။ Creeper ပေါက်သွားတယ်။ပြန်ပြင်ပြီးတော့ဒီမှာစိတ်ကန်းလေးရပြီပေါ့နော်။ဒီစိတ်ကန်းလေးကတော့မထွက်လို့ရတယ်။မိုက်တယ်ပြီးဒီမှာလှေကိုဖြတ်ချင်ရင်လည်းဖြတ်ချလိုက်။ပြီးယူလိုက်။အမ် easy ပဲနော်။ဒီကစိတ်ကန်းကတကယ်ကဘာအဆင်ပြေဖြစ်သွားပြီ။တိတ်တော့မလာပါဘူးဒါပေမဲ့အဆင်ပြေပါတယ်ကျွန်တော်တို့တော့။ပြီးတော့ day number 43ရောက်ပါပြီ။ day number 43ကျတော့ Phantom တွေကတော့သူထွက်လာနေတဲ့။โอ้โหมาด้วยล่ะฮ่าอกองนี่ตะกองมีตะกองงาแล้วบ่ไม่ลุ้มไปหรอกกว่าตรุบะตรุลาชะดินี่ก็တော့เนเน่တော့ซိုးราบ่กว่าเนี่ยบดูอ่ะไอ้กองนี่ลาชะคันเจมาเว้ยอ่าไม่ย่าတော့อูโหมาจี้อ๋งกว่าก้องเกินมาเมียนๆไอ้มาဖြစ်တော့มาดินี่တော့ดาแม้แล้วจนจ้วซ้าပြီးဆက်ဆောက်ပါတယ်ဒီမှာအကွက်လေးတေးတေးရလာပြီโอเคအဲ့တော့ day number 44ကကျတော့အချိန်လုံးညဖြစ်နေတယ်တဲ့အခုချိန်ဆိုတာနေဖြစ်ရမှာกว่าတချင်နားဖြစ်သွားတယ်တချင်လုံးညဖြစ်နေโอเคဒီမှာစိတ်ကန်းလေးကိုပြန်ပြီးတော့ပြင်ဆင်တယ်ပြထပ်မှန်တိုးချဲ့တယ်ပစ္စည်းတွေထားတဲ့အဆောက်အုံလေးလောက်ချင်တာပေါ့နော်ဒီပစ္စည်းကတော့အရေးကြီးရဲ့ပစ္စည်းထားမှာမဟုတ်ဘူးအာမာတွေထားမယ်အာပြီးမတုံးတဲ့ block တွေကျွန်တော်ခံတက်လို့မဟုတ်ဟာလေးစောက်လိုက်တယ်ဒီမှာကွာကူးပတုံးအိမ်ဖြစ်သွားငါစောက်တာပြီးဒီမှာ armor stand လောက်တယ်ပြီး armor တွေထည့်တယ်ဓာတ်တွေထည့်ပြီးရဲ့နောက်ဆုံးတော့ဒီမှာနေထွက်လာပြီ day number 45ကိုရောက်ပါပြီ45နေ့နေအောင်နေပါဒီနေ့ကတော့အကောင်တွေအကုန်လုံးကဘုံတွေဖြစ်နေတဲ့ခရီးပါတွေလိုမျိုးဘုံတွေဖြစ်နေတယ်နော်ခရီးပါဘုံဆိုတာတိရတိုင်းပဲကိုအနီးကပ်သွားရင်သူကပေါက်ကွဲဩโอเคစက်ခင်းရဲ့အလဲမှာလမ်းလေးလောက်လိုက်တယ်အဲဆိုရင်နောက်ဆိုလမ်းလေးရှောက်လို့ရပြီအေးဆေးပဲဒီနေ့ရတယ်တော်တော်လမ်းရနော်ဘုံတွေဖြစ်သွားပြီအကောင်တွေအကုန်လုံးကဒီမှာကြက်လေးရှိတယ်ကြက်လေးအိုးတွေ့တာ
Street ပါလို့ပဲနော်ကြက်တွေလည်းဘုံပေါက်တယ်ဟုတ်ကဲ့စိတ်ဝင်စားစရာပဲဒါမဲ့နည်းနည်းကြောက်စရာကောင်းတာကကျွန်တော်အိမ်မပြန်ရဲတော့ဘူးကွာစပြီးတော့အိမ်ခေါင်မိုးမာတယ်တိုးတကောင်ရှိနေကျွန်တော်အိမ်နားကိုဖျက်ချောက်သွားမိလိုက်ရင်တိုးကဘုံထပေါက်ပြီးတော့လေအိမ်ခေါင်မိုးတစ်ခုလုံးပြောင်းသွားရင်အာကြည့်လို့မလောက်โอเคပြီးတော့ကျွန်တော်ရဲ့စိတ်ကန်အဟောင်းကိုကျွန်တော်ဖျက်သိမ်းလိုက်ပါပြီဒီမှာကော်ဘတ်ဆုံးတွေအကုန်လုံးဖယ်ရှားလိုက်ပြီးစိတ်ကန်အစ်စ်ကိုကြတော့နာမည်ရေးတော့မယ် WAR ဝါလို့ပဲပေးလိုက်ဝါစိတ်ကန် Day နံပါတ်46ကိုရောက်ပါပြီ Day နံပါတ်46ကကြတော့မင်းထိုင်ရင်တဲ့အသက်တွေပြန်ပြည့်ရဲ့တဲ့ထိုင်ရင်အသက်တွေပြန်ပြည့်ရဲ့ဆိုတော့ဘယ်လိုလဲဟို sneak တာကိုပြောရတာဩငါတိပြီငါတိပြီထိုင်တာဆိုတော့ဟိုမြင်းနေတို့လာမားတွေတို့ဟိုထိုင်တာထင်တယ် Okay let's go ကျွန်တော်တို့စမ်းကြည့်မယ်အာဒီမှာလာမားတစ်ကောင်တွေ့လို့ထိုင်ကြည့်လိုက်ပြီ Yes တွေ့လားဟိုမှာတို့ကအသက်လေးနည်းနည်းနည်းပြန်ပြည့်ရဲ့ဒီနေ့လည်းမစိုးပါဘူးဒါမဲ့ဘသူကလာမားပေါ်တစ်ချိန်လုံးထိုင်နေပါလဲနော်ပြီးတော့ကျွန်တော်ဒီမှာတိုင်ထောင်တယ်အဲ့တိုင်ထောင်ရတာတော့အလံလေးလုံဖို့ပေါ့။ Yeah ဒီမှာအပြိုင်အောင်လံလေးလုံမယ်။ Yeah very good ကျွန်တော်ကြည့်ရအစင်ပြေပါတယ်။ဒီတော့ day နံပါတ်49ကိုရောက်ပါပြီ။ day နံပါတ်49ကတော့ငွက်တရမိုးကိုပြန်ဝတ်တရမိုးကိုပြန်နေတဲ့ကြောင့်ကွာဝတ်တရမိုးကိုပြန်လဲပြန်တယ်။ငါ့ကိုလည်းလိုက်ချတယ်။အဲ့တော့ကျွန်တော်ကဝတ်တရမိုးကိုပြန်တာမသီးခံနိုင်တဲ့အချိန်မှာတော့နေတာကိုသွားပါပြီ။မသီးခံနိုင်တော့တော့မင်းတို့ဝတ်တရမိုးကိုပြန်ပြီးငါ့ကိုလိုက်ချတယ်နော်။ငါအိမ်တစ်ခုမှစောက်လို့မရတော့ဘူး။နေတာမှာလဲဇွန်ဘီဗီလေဂျာလေးတကောင်တော့တွေ့တယ်။ Yeah နေတာကနေကျွန်တော်ပြန်လာပါပြီ။ဘာဖြစ်လို့လဲဆိုတော့ပြင်းလို့ပါ။နေတာမှာဘာမှလုပ်စရာလည်းမရှိဘူး။ပြီးတော့ကျွန်တော်ဒီမှာ enchanting table လေးလုပ်ခဲ့ပါတယ်။ enchanting table ဘာလို့လုပ်လဲဆိုတော့ကျွန်တော်ပစ္စည်းတွေကိုကောင်းကောင်းလေး enchant တင်လို့ပေါ့နော်။ကျွန်းလေးအစ်တစ်ထက်လုပ်တယ်။လုပ်ပြီးတော့ enchanting table ထည့်တယ် Okay အဲ့တော့ enchanting table ဘေးနားမှာရှိတဲ့စာအုပ်စင်တွေကိုတော့ကျွန်တော်ဒီနေ့ကနေစပြီးတော့လုပ်တော့မှာဖြစ်ပါတယ်။စာအုပ်စင်တွေကအရန်ရေးကြီးရပေါ့နော်။ enchanting table စာအုပ်စင်ရှိမှအရန်ကောင်းတဲ့ enchantment တွေရတာအဲ့တော့ yeah စာအုပ်စင်တွေအကုန်ဖြည့်အောင်စာအုပ်စင်အလုံး30လို့ပါတယ်ကျွန်တော်မှာအလုံး30လို့တော့မဖြည့်နိုင်ဘူးဒါပေမဲ့ဖြည့်ဖြည့်ချင်းဖြည့်ပါပေါ့ဒီနေ့အိတ်တော့မှာပဲ day number 48တဲ့ဒါပေမဲ့အကောင်နေရတဲ့သူတို့အချင်းချင်းကိုစားနေရတဲ့ဒီကဘာကြီးမှာဘလို့အကောင်ကြီးအချင်းချင်းစားရတယ်ဟဲ့ဒီမှာငားရတဲ့တကောင်ကမရှိတော့ဘူးအကောင်ကြီးအချင်းချင်းစားပြီးတော့ပျောက်သွားလားတကယ်ကဘလို့ဒီမှာငားရဲ့အဆောက်အုံကပြက်စီးသွားအာမန်စတန်တွေအကုန်လုံးပြက်စီးသွားတယ်ဘသူလာပြီးဖြောက်ဖြက်သွားတယ်မသိcreeper ပဲထင်တယ်ပြီးတော့ကျွန်တော်ဒီမှာစာအုပ်စင်တွေအများကြီးထက်လို့တယ်ဆက်တစ်ခုတောင်ရလာတယ်ဒီမှာကြည့်လိုက်အကောင်တွေကအချင်းချင်းစားနေတယ်တွေ့လားညပိုင်းမှာကျတော့ကျွန်တော်ရှောက်သွားနေနေအခွေတွေတစ်ခွေကောက်တွေ့ပါတယ်ကျွန်တော်ထင်တာကတော့ဒီနေ့ကအကောင်တွေအကုန်လုံးအချင်းချင်းချကြတယ်ဆိုတော့ skeleton ရဲ့ creeper ရဲ့ချနေနေ creeper တေးွားလို့အခွေကြာဖြစ်နေတယ်เนาะတချင်းခွေတွေဒီမှာမိုက်တယ်ပြီး day number 49ရောက်ပါပြီဒါမဲ့ skeleton တွေကမိုးဝပြန်နိုင်တယ်ဟိုမောင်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 ကွတ်တီပဲ skeleton မိုးဝပြန်တယ်အများနဲ့လည်းလှမ်းပြစ်တယ်နေအောင်ကြီးနဲ့လည်းထိရင်မီးမလောင် skeleton တွေကိုဘယ်လိုမှမနိုင်တော့ skeleton တွေအကုန်လုံးမိုးဝပြန်တယ်ဘယ်လိုလုပ်မှာငါဒီနေ့ကတော့ကျွန်တော်နွားရည်နဲ့မြင်းတွေကိုတိုက်ရှာပြီးတတ်ပါတယ်တရေလိုချင်လို့ပေါ့နော်တရေကဟိုစာအုပ်စင်တွေထပ်ပြီးတော့လုပ်မှာပေါ့မစာအုပ်စင်လေးပြည့်တော့မယ် Okay ဘယ်နှတုံးလို့သေးလဲတတုံးနှစ်တုံးသုံးတုံးလေးတုံး၅တုံး၆တုံး၇တုံး၈တုံး၉တုံး၉တုံးပဲလို့တော့တယ်စာအုပ်စင်အဲ့ဆို30ပြည့်ပြီ30ပြည့်ရင်တကယ်ပစ္စည်းကောင်းစားရပြီ day number 50ရောက်ပါပြီ day number 50ကတော့မခုံလို့မရဘူးတဲ့မှတ်ချက်ကျွန်တော်ခုံတယ်ခုံလိုက်တယ်မြေပြင်ပေါ်ပြင်ပြန်ကတ်သွားတွေ့တာ block လေး block တော့ခုံလို့မရဘလို့တက်ရမှာလဲရရေဒီနေ့ကတော့တော်တော်ဆိုးဝါးပြီเนาะကျွန်တော်ဘလို့တက်ရလဲဆိုတော့ဒီမှာလှေရှိရေเนาะလှေကိုဒီလိုချရဲချပြီးတော့လှေပေါ်ကိုတန်းတက်လိုက်ရတယ်အဲ့ဆိုဒီမှာ block တက်သွားပြီအဲ့တော့ကျွန်တော်မကျေနဲ့တော့ရက်ကိုကြော်လိုက်ပြီဒီနေ့ day number 51ကိုရောက်ပါပြီ day number 51ကတော့ Simon Says ဖြစ်ပါတယ်တဲ့သူပြောတဲ့အတိုင်းလုပ်ရတာကွာဒီမှာသူစာရေးရေးလာပြီတဲပေါ်မှာရက်ရမယ်တဲပေါ်မှာရက်ဖို့စက္ကန့်တရာအချိန်ရှိတယ်တဲ့အာဒါဟိုဟာလေးကိုတနေ့တော့မှတ်မိသေးတာတော့မသိဘူးပစ္စည်းကိုယူခိုင်းတဲ့နေ့လို့ပဲဒီမှာတော့တဲပေါ်မှာရက်လိုက်ပြီရလိုက်တော့မသေးတော့ဘူးအမ်မှတ်မိသေးလားတော့မသိဘူး။ Yeah ဒီလိုနေမျိုးတွေဆိုရင်ကျွန်တော်မကြိုက်ဘူးလုံးဝ။အဲ့တည်းပဲကျွန်တော်တို့တနေ့လုံးသူခိုင်းတာပဲလုပ်ပါတယ်။ဒါပဲလေကျွန်တော်နောက်ဆုံးအချိန်အထိအသက်ရှင်နိုင်ခဲ့ပါတယ်။အဲ့တော့ day number 52ကိုရောက်ပါပြီ။ဒီနေ့ကတော့ Jockey Day ပဲဖြစ်ပါတယ်။ Jockey ဆိုဟောကလေအကောင်တွေကိုတက်စီးနေဟာမျိုးလေး။ဟိုမှာမှတွေ့တာတွေ့တာ။ကြက်ကိုတက်စီးနေဇွန်ဘီက။ဒီနေ့အဲ့လိုမျိုးအကောင်တွေအများကြီးထွက်လာမှဖြစ်နေတက်စီးရဲ့ကောင်တွေ။ Oh Creeper ရဲ့ Spider ပေါ်တက်စီးနေ။ဒီလိုနေမျိုးဆိုရင်အဲ့လိုစီးတဲ့ကောင်တွေအများကြီးထွက်လာနိုင်မယ်တဲ့။ဒီမှာ Jockey ကောင်တွေကအများကြီးပဲတွေ့လား။ဖီလေဂျာကစပိုက်ဒါဘောတက်တာ ड़ी ရောဟိုင်းဒီနေ့ကလည်းတော်တော်ဆိုးတဲ့နေ့ပဲအမကျွန်တော်ညဘက်လည်းရောက်ရောအစိမ့်မိပါတယ်အစိမ့်မိပြီးတော့တေဂာနီပဲဟိုအတက်ကတဝက်ပဲကျန်တော့တယ်ဒေးနံပါတ်53ရောက်ပါပြီဒါမဲ့မိုးချိုးတွေကစလိုက်ပြင့်နေတဲ့ဟာဟာကောသလုံးပြီကွာကံကောင်းတဲ့နေ့လေးများမလာဘူးလားဥမဒိုင်းမွန်းတွေမြေပြင်ပေါ်မှာထွက်လာတယ်တို့ဟာကွာစလိုက်ပဲနော်ဒီနေ့လည်းမိုးချိုးတွေစလိုက်ပြင့်မယ်တဲ့အာโอเคโอเคတော်စိတ်ဆိုးလိုက်မင်းတို့
ဟာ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 အေးဟိုမိုးချိုးပြစ်သွားတယ်မမီးလောင်ဝင်ပြီဒီကောင်တည်းလောက်ရက်တည်းတီးပြီမိုးချိုးစလိုက်ပြစ်မယ်အဲ့တော့မိုးချိုးလွဲတက်တယ်မိုးချိုးလွဲတက်တာလည်းမရဘူးကြည်အောင်မှာမီးထက်လောင်ပြန်ပြီမိုးချိုးတွေတက်ထားတာကိုလေကျွန်တော်အိမ်မှာမနေကောင်းမှထင်တယ်နော်အဲ့တော့ဒီနေ့တော့အိမ်မှာမနေတော့ပါဘူးနွားတွေပဲဆက်ရှာတက်တယ်ပေါ့နော်ဒီနေ့လေမစောက်စင်လေးအ мян ဖြည့်တယ်ဖြည့်ပြီးတော့ထွက်ပြေးတယ်ဘာဖြစ်လို့လဲဆိုတော့တည့်ရဲ့အတိုင်းမှာပဲစောက်စင်တွေမိုးချိုးပြစ်သွားရင်မကောင်းဘူးလေဟုတ်တယ်မလားစောက်စင်ကတဒုံးမဲ့လို့တော့တယ်နောက်ဆုံးကြံတဲ့စောက်စင်တွေလှုပ်ဖို့ဆုံးဖြတ်တယ်အ мян လှုပ်တယ်နောက်ဆုံးခေးလိုက်ပါပြီဟူးဟိုမှာမိုးချိုးပြည့်နေနောက်မှာဒါပေမဲ့ထားလိုက်ပါတော့ကွာဒီနေ့လည်းပျော်တယ်ဘာဖြစ်လဲစောက်စင်တွေအကုန်လုံးပြည့်သွားပြီ30လုံး yes day number 54ကိုရောက်ပါပြီဒီနေ့ကတော့တိုးတွေကမကောင်းဆိုးရဖြစ်နေအာဘလို့ပြည့်တာလည်းမကောင်းဆိုးပါဟေးဟေးဟိုမှာငါရည်ထဲမှာဘာလို့ကြောက်စရာအကောင်တွေထွက်နေဒီကောင်တွေတစ်ခါမှမမြင်ဘူးတော့အဲတိုးတွေထင်းနေဟုတ်တယ်တိုးတွေဟာတိုးတွေကဇွန်ဘီပုံစံဖြစ်နေအဲကောင်တွေကိုတတ်ရမယ်တတ်ရမယ်တတ်လိုက်တော့ပုံမှန်အသားပဲရတယ်တိုးသားပဲเออไอ้รอก้าวมาเลยโตเร่ฟรีย่าบ่เนาะมาตะมาลาบีลาบีง่าวลาไก่เนี่ยฮะไม่ถี่กว่าเฮียอย่าไม่ถี่อ่าถี่ว่ะเลยถี่บาผิดเลยอัตตก็โหอเม้หยองผิดตัวเลยเอ้ตัดซ้ํามาตัดไล่ปีย่าปีเดย์เนี่ยมา55โหยောက်บ่พี่ดีนี้ก็รอซอมบี้ไอ้กုံลงอ่ะหญ้าตะมาผิดเด้บาปิรุเลยโหมาจิไล่โหมาจิไล่ซอมบี้ซอมบี้หญ้าอีเนี่ยเฮียอย่าสเกเลตอนไทม์เว้ยเนาะไอ้โหลเจล่ะโอเคโอเควะดีนี้อ่ะแหละเนเน่รอซู้ได้นี่เว้ยจี้อ๋อซอมบี้อ่ะหญ้าสไลด์ปิดน่ะตรุหญ้าอ่ะมีนเอามามีนอ่ะจ้อมหมอลาได้ซอมบี้ไอ้กုံลงย้ายถုတ်เลยดีนี้ก็รอเจนเรา 1.18 โหเวอร์ชั่นเปลี่ยนไล่บาพี่ไอ้รอดีนี้ก็คีฟแฟนคลิปดิอ้ายถั่วมะล่ะဆိုပြခေးตั้วจี้ดาแม้บายตွင့်เลยไม่ตีနောက်မှကျွန်တော်တည်တာကျွန်တော်เพลย์เนี่ยဒီ wall ကတော်တော် update မပေးဘူးထင်တယ်အဲ့တော့ညရောက်လာတော့အိမ်မပြန်တော့ဒီမှာပဲတစ်ခါအိတ်လိုက်တယ် day number 56ရောက်ပါပြီဒါပေမဲ့ account တွေတည်သွားလို့ရှိရင် vax တွေထွက်လာတယ်ပြမယ်တော့နွားရှိရယ်နော်ဒီနွားတော့အလုတ်ကြိုးစားရယ်နွားဒါပေမဲ့တည်ပြီတည်သွားတော့ဝိညာဉ်ဖြစ်သွားပါတယ်ဒီမှာဒီမှာတက်လဲဝိညာဉ်ဖြစ်သွားတယ်ရီတော့ရီချင်းစရာကောင်းတယ်ဒီနေ့တော့ကျွန်တော် cave တွေနည်းနည်းသွားပါတယ်ဘာဖြစ်လို့လဲဆိုတော့ cold တွေကြောက်မီသွေးတွေပါတယ်ကကျွန်တော်မှတိတ်ရှိတော့တာမဟုတ်ဘူးအဲ့တော့ကျွန်တော်အိမ်ကိုပြန်တယ်ဒါပေမဲ့အိမ်ကိုပြန်တဲ့လမ်းတစ်လျှောက်မှာဘာတွေ့ခဲ့လဲဆိုတော့ပြောပြမယ်ခွေးလေးတစ်ကောင်တွေ့ခဲ့ပါတယ်အဲ့ခွေးလေးကိုကျွန်တော်ခေါ်လာတယ်အဲ့တော့ဒီမှာကျွန်တော်ခွေးလေးနဲ့ကျွန်တော်စွန့်စားကန်းတွေထွက်ထွက်ပါတယ်ဇွန်ဘီကိုလိုက်ချတယ်ဒါပေမဲ့ကျွန်တော်မေ့သွားတာအမှခွေးလေးကိုတိတ်ပြီးတော့မဆောင်မိလိုက်ခဲ့ခရီပါပေါက်သွားပါတယ်ခင်ဗျာခွေးတည်သွားပါပြီဒါပေမဲ့လည်းကျွန်တော်ဆက်သွားပါပဲတဲခင်နိုင်ရဲ့ဤတဲမှာအကြာကြီးချိန်ကြာကြီးဆွဲနေလို့မရဘူးဒီနေ့ကတော့ day 58ရက်မြောက်နေ့ဖြစ်ပါတယ်ငါကမီးကွင်းကြီးရဲ့အလဲမှာဖြစ်နေတဲ့အဲ့ချက်ကြည့်လိုက်အောင်ကွာငါဗိန်းနာမှာမီးတွေကျန်းတယ်ကွာအဲ့ဆိုရင်ငါဒီယာနဲ့တော်ရဲဝင်မှရင်ဘယ်လိုဖြစ်မလဲတော်ပြီးလောင်ဟိုမှာဟိုကောင်ချမယ်နော်ဟိုကောင်ချမယ်မီးတွေလာပြီးစွန့်အားတွေထုတ်ပြီးဟမ်ပြန်ဆုံမယ်ပြန်စွန့်အားတွေထုတ်ပြီးဟမ်ပြန်တတ်မယ်ဓာတ်နဲ့ချမယ်စွန့်အားထုတ်မယ်မတည်သေးဘူးလားဟိုရင်စွန့်အားထုတ်မယ်အာမတည်သေးဘူးလားအော်တည်ပြီတော်ရဲသွားရအောင်တော်မီကိုကျွန်တော်အလကားပြင်းလို့ရှောက်ရှို့နေပါတယ်ပြီးတော့ကျွန်တော်အိမ်ပြန်ဖို့လုပ်ပါတယ်ဒါပေမဲ့ပြန်စင်းစားမိတာအိမ်ကိုပြန်လိုက်ရင်ငါဘာဖြစ်သွားမလဲငါဘေးနားမှာမီးဆက်ကွင်းနေအိမ်လည်းပြန်ရောအိမ်တစ်ခုလုံးပြန်ရောအိမ်မပြန်တော့ဘူးဆိုပြီးတော့ဒီမှာပဲတော်တွေဆက်ရှို့ပါတယ်ဒေးနံပါတ်58ရက်မြောက်နေ့ပေါ့ဒီနေ့ကတော့တဲ့ဒီကဘာကြီးကိုထွက်သွားရမယ်တဲ့အော်နေတာကိုသွားပြီးနေရမှာထင်တယ်သူပြောချင်တာနော် over wall ကနေထွက်ပြီးသွားနေရမယ်ဆိုတော့ yeah ဒါပေမဲ့ကောင်မ19စက္ကန့်ပဲရှိတယ်နေတာကိုသွားဖို့အော်ရောင်ပြေငါဘလို့တော့မလဲငါဘလို့တော့မသေးပြီပေါ့ရောင်ပြေအာနေသာပေါ်တဲ့အိမ်မာလေးငါဘလို့လော့မှာလေအိပ်ပြီးအိပ်ပြီးဒီမှာပဲတေတော့မယ်3စက္ကန့်ပဲကျန်တော့ရယ်โอเคကျစီထားလိုက်တော့မယ်အဆင်အော်မတေသေးဘူးချက်ချင်းမတေဘူးတော့ဒီခါကျတော့โอเคโอเคတော့မယ်တော့မယ်တော့မယ်โอเคတေဝါးကြီးဒါပေမဲ့ပစ္စည်းရပြန်ရတယ်โอเคအဲ့လိုပဲထက်လို့မယ်ကွာနောက်ဆုံးတော့အိမ်ရောက်လာပါပြီအဲ့တော့အမြန်သွားမယ်3စက္ကန့်ပဲကျန်တော့ရယ်နော်မှကြည့်လိုက်အန်နေတေโอเคအသေးနေပြီတေနေပြီမြန်သွားမယ်မြန်သွားမယ်နေသာပေါ်တဲ့ဟူးโอเคยောက်ပြီးยောက်ပြီးยောက်ပြီးနောက်ဆုံးတော့ยောက်ပါပြီကျွန်တော်တို့เนต้าပေါ်တယ်တဲ့ဒီเนต้าလူတွေကတော့ကျွန်တော်မကြိုးစိုးပါဘူးချမယ်ဆိုတာကြီးပဲရွှေတွေပဲလိုက်တူတယ်ခွက်စီလိုက်တူပါတယ်အဲ့မှာ Asian Debris ဆောင်တွေ့လိုက်သေးရဲ့ကွာအဲ့ဒါလည်းကျွန်တော်တူးလိုက်ပါတယ်နောက်ဆုံးကျတော့ကျွန်တော်အိမ်ကိုပြန်ဖို့ဆုံးဖြတ်လိုက်တယ်ခုချင်ကညလည်းยောက်တော့ပြီးအိမ်မှာအဲ့တော့ချက်ချင်းပြေးမယ်ပြေးပြီးတော့အိတ်လို့ရမယ်ထင်တာပဲเนาะ Yeah တော့အိတ်အောင်အမ်အ мян ကျွန်တော်တော့အိတ်လိုက်ပြီဟုတ်ပြီစင်ပြေးပြီ Day number 59ဒီနေ့ကတော့နောက်ဆုံးနေ့ပေါ့ဒီတော့ဒီနေ့ကကြတော့အပေါ်တက်တက်ကြည့်ရင်တဲ့နေမကောင်းဖြစ်မယ်တဲ့နေမကောင်းဖြစ်မယ် what ကြည့်မယ်ကွာဘာဖြစ်လဲအောင်နေမကောင်းဖြစ်ရှင်အော်အောင်ရေခေါင်းမူးရဲ့ effect တွေရတယ်ကွာဒါပေမဲ့မသေးသေးနိုင်ပါဘူးဒီနေ့ကနောက်ဆုံးနေ့ဆိုတော့ကျွန်တော်ဒီမှာကျိုးကိုထပ်ပြီးတော့တိုးချဲ့ပါတယ်ဒီအခုတစ်ခါကကြတော့ကြောက်တုံးနဲ့ပဲတိုးချဲ့အောင်တစ်သားကကြတော့မိုးကြိုးတွေပါပြက်သွားရင်ဒီရတိုင်းပဲပြောင်ပြီးတခုလုံးတစ်သားကလုံးဝမကောင်းတော့ဘူးပြည့်ကျွန်တော် day number 60ကိုရောက်ပါပြီနောက်ဆုံးကြတော့အရာတွေအကုန်လုံးအမြန်ကြီးဖြစ်သွားတယ်တဲ့ရောင်ရင်ကြည့်အောင်ဇွန်ဗီဒီယိုအမြင်ဒါဗီဒီယိုရစ်ထားမှာမဟုတ်ဘူးเนาะငါလည်းအမြန်ကြီးရှင်းတယ်ဒီမှာ
ကြည့်အောင်ထက်လာငါ့ကိုကြည့်လိုက်အောင်ဒီနေ့ကတော့ကျွန်တော်ရဲ့နောက်ဆုံးနေ့ဆိုတော့ကျွန်တော်နည်းနည်းတော့ကောင်းတာလေးလုပ်မယ်ဒီကရေခဲမောက်အိမ်ကြီးကိုပြန်လဲပြီးတော့တိဆောက်မယ်ပေါ့နော်ဒါပေမဲ့ဒီနားမှာမတိဆောက်တော့ဘူးကျွန်တော်ရဲ့ရေပေါ်အိမ်လေးမှာရေခဲမောက်အိမ်ကိုပြန်လဲတိဆောက်မယ်ရေခဲမောက်အိမ်တစ်ခုလုံးဖြည့်ဆည်းပါတယ်နှင်းနေအကုန်လုံးယူလိုက်ပြီးအစ်စ်ဆောက်ထားတဲ့အဆောက်အုံနေရာလေးမှာရေခဲမောက်အိမ်လေးကိုပြန်လဲပြီးတော့တိဆောက်မှာပေါ့ဒီကဲမောက်ပုံစံလေးတခြားလေးလုပ်တယ်အဟောင်းနဲ့နည်းနည်းပုံစံတူတူလေးဖြစ်အောင်ပေါ့နော်ဟိုးဟိုးတော်တော်မိုက်တယ်ဒီအစ်စ်ကိုကျွန်တော်ပို့ပြီးကြိုက်တယ်အဲဒီလိုလေးဆိုရင်အဆင်ပြေပါပြီအဟောင်းနဲ့လည်းနည်းနည်းပုံစံတူပါ යි ခုစဉ်အဲ့ဒါတော့ရေကဲမောက်အင်အားပြီးသွားပြီအထဲကိုတော့ဘာမှထည့်သေးဘူးနောက်ကြမှထည့်အဲ့တော့ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်